င်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီနေ့ဖေဖော်ဝါရီလ5ရက်မှာထွက်ရှိလာတဲ့သတင်းစာ channel တွေကအကောင်းဆုံးရရာသတင်းတွေကိုထုတ်လုပ်တင်ဆက်ပေးနေတဲ့ DBB ရဲ့သတင်းစာပေါ်ကဖတ်စာများအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကိုကျွန်မမေဆုနဲ့အတူကျွန်တော်ဇုံမောင်တို့ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာโอเคပါရှင်မင်းလေးရွေးချယ်ထားလဲရှင်ကိုဆိုညီမဒီနေ့ကတော့ဗောနောကျွန်တော်တို့စာမွေးပွဲရက်တွေပြင်ဆင်တက်မှတ်တဲ့ဆိုတဲ့သတင်းတွေနောက်ပြီးတော့ဝင်ကြီးပြောင်းလဲသတင်းတွေနောက်မီလောင်တဲ့သတင်းတွေနောက်တော့ WHO ဗောနောဝိုင်းပြက်ပြဿနာတွေအဲ့ဒါတွေကိုဗောနောဒီသတင်းစာတွေတော်တော်များများမျက်နှာပေါ်မှာပေါ်ပြထားပါတယ်အဲ့ဒီထဲမှာကျွန်တော် 7 day သတင်းစာမှာပါတဲ့သတင်းတစ်ပုဒ်ကိုရွေးထားပါခင်ဗျညီမကတော့စာမွေးပွဲရက်များတဲ့ပြန်လဲပြင်ဆင်မှုပေါ်ကြိုးစားကြောင်းနဲ့ပါဝင်တောင်းဆိုပေးသူတွေကိုကျေးဇူးတင်ကြောင်းထုတ်ပြန်လဲဆိုပြီးတော့ဒါဖော်ပြထားပါတယ်ဒါကတော့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်နဲ့ဘောနော်ဒီအခြေခံပညာရေးလှုပ်ရှားတက်မကအဖွဲ့ရနေပြီးတော့ဒါပါဝင်ပေးတဲ့လူတွေကိုဟိုဘောကျေးဇူးတင်နေဆိုပြီးတော့ဒါတိကျစီထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်ညီမကြီးဟုတ်ကဲ့ဒါကဘောနော်ဒါចောင်းသားတွေဘောနော်ဒီမူလာန်းចောင်းသားတွေဘောနော်ចောင်းသားတွေကဘောနော်သူတို့ဆံမွဲဖြည့်ဆိုခြင်းအရင်တုန်းကဘောနော်ဟို3လပိုင်းပြီးမှဖြည့်ရမယ်လို့ပြောထားတယ်ဒါပေမဲ့လက်ရှိမှာတော့ဒီထုတ်ပြန်လိုက်တာတော့4ရက်ကနေ10ရက်အတွင်းမတ်လဘောနော်4ရက်ကနေ10ရက်အတွင်းဆံမွဲစစ်ပေးမယ်ဆိုပြီးတော့ပြန်လည်ထုတ်ပြန်လိုက်တယ်အဲ့အတွက်ကြောင့်မို့ဘောနော်ဖဲကျိုးစိန်လှုပ်ရှားမှုတွေလှုပ်ရှားခဲ့တဲ့သူတွေကလည်းဒါကိုကျေးဇူးတင်ကြောင်းပေါ့နော်သူတို့တောင်းဆိုတာကိုပြန်ပြီးဖြည့်ဆည်းပေးတဲ့အကြောင်းကိုဒါကျေးဇူးတင်ကြောင်းဖော်ပြတာသတင်းလေးပါရှင်ဟုတ်ပါတယ်ညီမလေးနောက်တစ်ပုတ်အနေနဲ့ကတော့ပေါ့နော်ဒီ The White Day သတင်းစာကိုယူထားပါတယ်ဒီမှာကတော့ YUPD ရဲ့အစုရှယ်ယာများမထုတ်ပေးပါကတဲ့ဝန်ကြီးချုပ်ဖြူမင်းသိန်းနဲ့ကုမ္ပဏီတောင်းဝန်ရှိသူတွေကိုတရားစွဲမယ်ဆိုပြီးတော့ဒါရင်ပိုင်ရှင်တွေပေါ့နော်အစုရှယ်ယာရှင်တွေကနေပြီးတော့မနေ့က Olympic Tower မှာပြုလုပ်တဲ့သတင်းစာရှင်လေးပေါ်မှာဒါပြောဆိုခဲ့တာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီမှာပေါ့နော်ဒါကဒီတရားစွဲမယ်ဆိုတာလည်းဒီ YUPD ရဲ့ပေါ့နော်ဒီအစုရှယ်ယာကုမ္ပဏီရဲ့နိုင်ငံဖြစ်တဲ့ဦးဖြူမင်းသိန်းကိုဒါကပေါ့နော်ဒီသူပြောခဲ့တဲ့အကြောင်းအရာတွေအကြောင်းမလို့တရားစွဲမယ်ဆိုပြီးတော့ဒီလက်ရှိမှာပေါ့နော်အစုရှယ်ယာရှင်တွေအနေနဲ့ပေါ့နော်သူတို့အနေနဲ့ဟိုစာဝတ်နေရေးတွေပါထိခိုက်လာတဲ့အတွက်ကြောင့်ဒီလိုလောက်ရတာဖြစ်တယ်ဆိုပြီးတော့လည်းဒီမှာပြောထားတာလေးလည်း Voice သတင်းစာမှာဖော်ပြထားတာလေးလည်းရှိပါတယ်ရှင်ဟုတ်ပါတယ်ညီမတတိယတပုတ်အနေနဲ့ကတော့ကျွန်တော်မြန်မာတိုင်းသတင်းစာကိုယူထားပါတယ်ဒီမှာကတော့မြန်မာနိုင်ငံရဲ့ဘိန်းဆိုင်ပြိုးထုတ်လို့မူတဲ့ကမ္ဘာတရားအစင်းတို့ရော့ကျလာပြီဆိုပြီးတော့ပြောထားပါတယ်ဒါကတော့ကျွန်တော်တို့ဘောနော်ပြည်ထောင်စုဝန်ကြီးဒုတိယဝန်ကြီးဗိုလ်ချုပ်အောင်သူကနေပြီးတော့ဒါမနေ့ကကျွန်တော်တို့ပြောဆိုခဲ့တာဖြစ်ပါတယ်ဒါကတော့ UNODC ရဲ့ထုတ်ပြန်ချက်ပေါ်မှာအခြေခံပြီးတော့ဟိုဘောနော်ဒုဝန်ကြီးကနေပြီးတော့ပြည်ထောင်စုဝန်ကြီးကနေပြီးတော့အခုလိုပြောဆိုခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံကသတို့ရှိရင်တော့ကမ္ဘာမှာအရင်ကသတို့ရှိရင်ပထမနဲ့ဒုတိယနေရာမှာရှိတယ်ဆိုပြီးတော့ဒါအမေရိကန်တမ္ပတ်ကြီးကိုယ်တိုင်ပြောဆိုထားတာလည်းရှိပါခင်ဗျအခုဆိုတော့ဒါတတိယအဆင့်ကိုရော့ကျခဲ့တယ်ဒီမှာကတော့ဟတ်တာပေါင်း3000ကျော်ပေါ့နော်ဟိုစိုက်ပျိုးထုတ်လုပ်နေတဲ့တရားမဝင်စိုက်ပျိုးထုတ်လုပ်တဲ့အချိန်မှာကျွန်တော်တို့ဘောနော်ဒီ metric တန်ချိန်ကတော့900ကျော်အထိဒါကျဆင်းခဲ့တဲ့အတွက်ကိုကမ္ဘာတတိယနေရာမှာဆက်ရှိနေတာဖြစ်ပါညီမဟုတ်ကဲ့ပါကိုစုံမအောင်လေကိုစုံမအောင်ဒီသတင်းတွေဖတ်ပြီးတဲ့အချိန်မှာပေါ့နော်ညီမကပေါ့နော်အိတ်တအာပေါ့သမိုင်းသတင်းစာရွေးချယ်ထားပါတယ်ဒါကပေါ့နော်ဒီအခုလက်ရှိအခြေအနေပေါ့နော်လူတွေစိုးရိမ်နေတဲ့အခြေအနေနဲ့လည်းဒါအိတ်တာကပြောပြခြင်းနဲ့သဘောလည်းဖြစ်ပါတယ်ရှင်ဒါကပေါ့နော်အရေးပေါ်အခြေအနေများကိုထိရောက်စွာတုံ့ပြန်ပါတဲ့ဝူဟန်ဗိုင်းရပ်စတင်ဖြစ်ပွားရာဗဟိုချက်ဖြစ်တဲ့တရုတ်ပြည်သူသမ္မတနိုင်ငံကိုတဲ့တွားရောက်ခဲ့ခြင်းမရှိခဲ့ပဲနဲ့တဲ့ထိုင်းနိုင်ငံသူတာပြီးခဲ့တဲ့လကုန်ပိုင်းကတွားရောက်လည်းပတ်ခဲ့တောင်ကိုရီးယားနိုင်ငံသူအမျိုးသမီးရတဲ့အဆိုပါဗိုင်းရပ်ကူးစက်ခံရခဲ့ပြီးတော့လည်းပတ်ခဲ့ပြီးတော့ဗောနော်ဒီကသတင်းနဲ့ပတ်သက်ပြီးတော့ဟောင်ကောင်မှာတဲ့ဝူဟန်ဗိုင်းရပ်ကြောင့်အမျိုးသားလူနာတူသေဆုံးသွားသည့်သတင်းတွေရတဲ့အာရှနဲ့အာဆီယံဒေသတွေနိုင်ငံများသာမကတဲ့ဝူဟန်ဗိုင်းရပ်ထိန်းချုပ်ရန်ကြိုးပမ်းနေတဲ့အခြားကမ္ဘာနိုင်ငံများဟုပါစိတ်တော့ကပူစေခဲ့ပါတယ်တဲ့မြန်မာတို့ရဲ့အိမ်နီးချင်းထိုင်းနိုင်ငံဟာတဲ့ကမ္ဘာအလဲခရီးသွားနေစဉ်နဲ့များအမြောက်များဝင်ရောက်နေတဲ့နိုင်ငံဖြစ်တယ်လို့တဲ့မြန်မာနိုင်ငံသားအတော်များများလည်းကူးလူသွားလာနေတဲ့နိုင်ငံဖြစ်ပါတယ်တဲ့ဝူဟန်ဗိုင်းရပ်ကကူးစက်ခံရသူအလုံးအားတရုတ်နိုင်ငံကိုသွားရောက်လည်ပတ်သူများသာဖြစ်ခဲ့သည်ကတကြောင်စသည့်အကြောင်းရင်းနှစ်ရက်ကစိုးရိမ်တော့ကကိုပူစေခဲ့ခြင်းဖြစ်ပါတယ်တဲ့ကိုရိုနာဗိုင်းရပ်ကြောင့်ပေါ့နော်တရုတ်ပြည်ရတဲ့စီးပွားရေးဘက်ပါဒေါ်လာဘီလျံနဲ့ချီစတင်ထိခိုက်နေပြီဖြစ်ပြီးတော့တဲ့ဟောင်ကောင်ကိုလည်းခရဲရိုက်ခတ်မှုရှိခဲ့ပါတယ်ထို့အတူမကာအိုကပေါ့နော်ကာစီနိုယုံများကိုလည်းပိတ်လိုက်ပြီးဖြစ်တာတဲ့လောင်းကစားနဲ့အခွန်ရရှိတာကိုအားထားနေရတဲ့မကာအိုကပေါ့နော်ကိုရိုနာဗိုင်းရပ်ကြောင့်ပေါ့နော်ဒါသိလိုက်ရတဲ့ကြောင့်ဓာတ်ပြတ်တဲ့အစာပေါင်းများစွာဒုက္ခပေးနိုင်သူလို့ဆိုလို့ရပါတယ်တဲ့မကာအိုအတွက်ဒီကိုရိုနာဗိုင်းရပ်ကတဲ့ယခုနောက်ဆုံးပေါ့နော်တောင်ကိုရီးယားအမျိုးသမီးသတင်းမှာကမ္ဘာလက်ခီးသွားလုပ်ငန်းကြီးအပေါ်ညစွာမှီခိုနေခဲ့သောအိန္ဒိယချင်းထိုင်းဘင်းရင်နိုင်ငံအတွက်သတင်းစိုးကြီးတစ်ပုဒ်ဖြစ်ပါသည်တဲ့ထိုင်းကျမ်းမာရေးအာဏာပိုင်များကအဆိုပါတောင်ကိုရီးယားအမျိုးသမီးဘလိုနီယာတွေကိုတွားရောက်လည်ပတ်ခဲ့သည်ခရီးစဉ်မှာဗိုင်းရပ်လုခဲ့သည့်စတဲ့အသေးစိတ်အချက်လက်ကိုမရမကစုံစမ်းကားတဲ့ဗိုင်းရပ်ကူးစက်ပြန့်ပွားတာကိုထိန်းချုပ်ရန်ပြင်ဆင်နေတာဖြစ်ပါတယ်တဲ့မြန်မာနိုင်ငံမှာလည်းပေါ့နော်မြန်မာအများပြည်သူဘေးဒုက္ခတွေ့နေသည့်အခြေအနေကြီးတစ်ရက်ကိုတဲ့ပြီးခဲ့တဲ့2008ခုနှစ်ကနာဂိတ်မုန်တိုင်းဝင်ရောက်ပြီးနောက်ပိုင်းမှာပြည်သူတွေတွေ့ကြုံခဲ့ရပါတယ်တဲ့ဝိသမလောဘသားလောဘရှိတဲ့စီးပွားရေးသမားများအချောင်
ဒီမြားကိုတိရောက်စွာတုံ့ပြန်ပါတယ်။ဝူဟန်ဗိုင်းရပ်စ်အတွင်းဖြစ်ပွားရာဗဟိုအမြတ်မထုတ်ပဲစီးပွားရေးအကျင့်ဝင်ဆောင်ထိန်တော်လုပ်ငန်းများကိုလည်းမြန်မာပြည်သူများတွေ့မြင်ခဲ့ရပါတယ်တဲ့။နာခေါင်လူတသိန်း၃000ကျော်တည်ဆုံးခဲ့သည့်ဒီဖြစ်ရဲ့ကြီးကိုကင်တွယ်ဖြစ်ရှင်းပတ်သက်ပြီးတော့အထွေထွေဂျုံနယ်တီကတရားဥပဒေကြောင့်လူများရဲ့ပြစ်တင်ခြင်းကိုတဲ့ခံခဲ့ရဖြစ်ပါ
ဒေဒီ11တရင်စာကိုယူထားပါတယ်ဒါကတော့လက်ရှိဘန်နာနဲ့လေလာခန့်မှာတဲ့ကုန်သမှုလုံငွေရာဒေါ်လာတန်ပေါင်းပေါ့နော်630ခန်းသာရှိပြီးတော့ယခင်နှစ်ကာလအတူထက်ကျွန်တော်တို့ကုန်သမှုလုံငွေဒေါ်လာတန်450ခန်းရော့ချခဲ့တယ်ဆိုပြီးတော့ဒါဖော်ပြထားပါတယ်ဒီလိုရော့ချခဲ့တာလည်းမြန်မာနိုင်ငံအတွက်ဒါကြောင့်ဆိုလို့ကျွန်တော်စီးပွားရေးကဏ္ဍမှာဒါဟိုထောက်ကူဖြစ်ပါတယ်ခင်ဗျဟိုလက်ရှိဘန်နာနဲ့လေလာခန့်နဲ့ကုန်သမှုလုံငွေရာပေါ့နော်ဒေါ်လာ630ခန်းရှိပြီးတော့တဲ့ယခင်ကာလအတူဖြစ်ပေါ်ခဲ့တဲ့ကုန်သမှုလုံငွေတဲ့ဒေါ်လာ450ခန်းတိရော့ချခဲ့ကြောင်းတဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကနေပြီးတော့ထုတ်ပြန်ကြေးစည်းရင်းတွေကိုကူကပ်ပြီးတော့ဒါသတင်းမှဖော်ပြထားတာပါပြီးခဲ့တဲ့2019-2020ဘန်နာနေ့အောက်တိုဘာ1ရက်မှာပေါ့နော်ဇန်နဝါရီလ24ရက်နေ့ဒီခံမှန်းချက်ရကပေါ့ကြီးပွားကိုတင်ပို့တဲ့ပို့ကုန်ပမာဏအားတဲ့ဒေါ်လာ5.1 ဘီလီယံရှိပါတယ်2019-2020ဘန်နာနေ့တွေတဲ့ကုန်သမှုပမာဏက34ဘီလီယံရရန်ခံမှန်းထားပြီးတော့ပေါ့နော်ပို့ကုန်ကဏ္ဍကတော့တဲ့ဒေါ်လာ18ဘီလီယံအထိတင်ပို့နိုင်မယ်ဖြစ်တယ်ဆိုပြီးတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာတန်းမြင့်ကနေပြီးတော့ဒါပြောဆိုထားပါတယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒီနေ့တဲတဲ့တိတ်မများပါဘူးတဲ့ကုန်သမှုကဒေါ်လာ34ဘီလီယံလောက်မှန်ထားတယ်တဲ့ပို့ကုန်ပိုင်းကတော့ဒေါ်လာ18ဘီလီယံလောက်မှန်ထားတယ်ဆိုပြီးတော့ဒါပြည်တော်စုဝန်ကြီးဒေါက်တာတန်းမြင့်ကနေပြီးတော့အခုလိုပြောဆိုခဲ့တာဖြစ်ပါတယ်2018-2019ဘန်နာနှစ်မှာတော့ကုန်သမှုလုံငွေကတဲ့ဒေါ်လာတန်း5အထိပေါ့နော်ရော့ချပို့မြှောက်မှန်းထားတယ်ဆိုပြီးတော့ဒါဖော်ပြထားပါတယ်2018ဘန်နာနှစ်ဂျာကာလာ6လတာကာလအတွင်းမှာတော့ကျွန်တော်တို့လူငွေကလည်း1ဘီလီယံကျော်အထိဒါမြင့်တက်ခဲ့ပါတယ်အခုပေါ့နော်ဒီ2019-2018ဘန်နာနှစ်စုစုပေါင်းရဲ့ဒေါ်လာ33ဘီလီယံကျော်ရှိပြီးတော့တဲ့ကုန်သမှုလူငွေကတော့ဒေါ်လာ3.8ဘီလီယံကျော်ဖြစ်ခဲ့ပါတယ်တဲ့2019-2018ဒါဘန်နာနှစ်မှာတော့ဟိုပေါ့နော်ကုန်သမှုလူငွေက3.8ဘီလီယံရှိခဲ့တယ်2019-2019ဘန်နာနှစ်မှာတော့တဲ့သူ့ဆောင်ကုန်သမှုကတော့29ဘီလီယံကျွန်တော်ပေါ့နော်ကြော်ရရှိခဲ့ပြီးတော့ကုန်သမှုလုံငွေက5ဘီလီယံကျော်ထိမြင့်တက်ခဲ့ပါတယ်ဟိုပေါ့နော်ဒီစီးပွားရေးအတွက်ဒါပို့ပြီးတော့ကောင်းတဲ့အနေအထားမျိုးပဲဖြစ်ပါတယ်ဒါကတော့လက်ရှိချိန်ထိဒါဟိုဘီလီယံနဲ့ချီပြီးတော့ဒါလိုနေတဲ့အနေအထားလည်းရှိပါတယ်ဟုတ်ကဲ့ပါအခုဆုံးမအောင်ရေအခုဆုံးမအောင်သတင်းဖတ်ပြပြီးရဲ့အချိန်ပါဗောနော်ညီမနောက်ထပ်သတင်းတစ်ပုဒ်ရွေးချယ်ထားတာတော့ဒါ7 day သတင်းစာရဲ့သတင်းကိုရွေးချယ်ထားပါရှင်ဒီသတင်းကဗောနော်ဒါပြည်ထရေးဝန်ကြီးတွေဘောနော်ဒါထပ်ပြီးတော့ခန့်အပ်တိုင်းနဲ့ပတ်သက်တဲ့သတင်းပါရှင်ဒါပြည်ထောင်ဝင်ကြီးကိုတဲ့မူလစစ်ဘက်တာဝန်များထမ်းဆောင်ရန်တမနာခွင့်ပြုတဲ့ဒုတိယဝင်ကြီး2ဦးထပ်မံခန့်အပ်တဲ့ဒုဝင်ကြီး26ဦးရှိလာတဲ့နိုင်ငံတော်တမနာရုံးကပြည်ထောင်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်ဆွေကိုတဲ့စစ်ဘက်ဆိုင်ရာမူလတာဝန်ဝတ္တရားများပြန်လည်ထမ်းဆောင်ရန်ခွင့်ပြုကြောင်းနဲ့ယနေ့ပေါ့နော်ဖေဖော်ဝါရီ4ရက်နေ့တွင်ဒါယမနေ့ဖေဖော်ဝါရီ4ရက်နေ့တွင်ထုတ်ပြန်ကြေညာခဲ့ပါတယ်တဲ့ထို့အပြင်နိုင်ငံတော်တမနာရုံးဒီရဲ့နိုင်ငံတော်အတိုင်ပင်ခံရုံးဝင်ကြီးဌာနတဲ့အလုတ်သမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဌာနတို့အတွက်ဒုတိယဝန်ကြီး2ဦးကိုတဲ့ခန့်အပ်ကြောင်းဒီအဲ့ဖေဖော်ဝါရီ4ရက်နေ့မှာပဲကြေညာခဲ့ပါတယ်တဲ့ပြည်ထောင်ဝင်ကြီးတိတ်အီးအမိစင်းကိုတမနာရုံးကထုတ်ပြန်ကြေညာခြင်းမရှိသေးတော့လဲတဲ့စစ်ဖက်ရေးရာလုံခြုံရေးအရာရှိဒုတိယဗိုလ်ချုပ်ကြီးစိုးထွတ်အားခန့်အပ်မိဦးနေပြီးတော့တင်းအင်းမြင့်များကပြောထားပါတယ်တဲ့နောက်ပြီးတော့တန်အမတ်ကြီးဦးမင်းလွင်ကိုလည်းပေါ့နော်ဒါသူတို့ဒီဒုတိယဝန်ကြီးခန့်အပ်တဲ့နေရာမှာပါဝင်ခဲ့ပြီးတော့တန်အမတ်ကြီးဦးမင်းလွင်က1980တတိယအတွင်းအဝင်ဖြစ်တဲ့ထိုင်းနိုင်ငံရဲ့ဝင်ကြီးဌာနမှာစတင်ဝင်ရောက်ခဲ့ပြီးတော့တဲ့ဂျာမနီ၊ပါကစ္စတန်၊အမေရိကန်နိုင်ငံတို့၌တန်မှုကြီးဖြစ်ရာထူးအဆင့်ဆင့်တာဝန်ယူခဲ့ပြီးတော့တဲ့ဘင်္ဂလားဒေ့ရှ်နဲ့အင်ဒိုနီးရှားတို့မှာပါတဲ့မြန်မာတန်မှကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်တဲ့အဲ့လိုပဲပေါ့နော်အလုတ်သမားလူဝင်မှုကြီးချက်ရေးဥတော်ခန့်အပ်တဲ့ဒုဝင်ကြီးဦးမြင့်ကြံရဆိုလဲပြည်သူ့အင်အားဝင်ကြီးဌာနရဲ့အမြဲတမ်းအတွင်းဝင်ဖြစ်တဲ့လွန်ခဲ့သည့်တစ်နှစ်ခွဲအထိတာဝန်ထမ်းဆောင်ခဲ့ပြီးအငိမ့်စားပင်ဆင်ယူခဲ့သူဖြစ်ပါတယ်တဲ့သူတို့တွေအနေနဲ့ပေါ့နော်နိုင်ငံတော်ကတာဝန်ပေးရင်ပေးအပ်တဲ့အတိုင်းကိုလုပ်မယ်ဆိုပြီးတော့ပေါ့နော်ဒါသူတို့တွေပြောကြားထားရဆိုတာလည်းရှိ
ှိပါတယ်ရှင်။လက်ရှိမှာပေါ့နော်အစိုးရအဖွဲ့မှာဝင်ကြီးဌာန24ခုရှိပြီးတော့ဒုဝင်ကြီးအရေအတွက်ကိုလည်းတိုးချဲ့ဖွဲ့စည်းလာတာ26ဦးတည်ရှိလာပါတယ်။ဒုတိယဝင်ကြီးခန့်အပ်ခြင်းမရှိသည့်ဝင်ကြီးဌာန3ခုကျန်းရှိနေပြီးတော့နိုင်ငံခြားရေးတမနာရုံးနဲ့အပီပီဆိုင်ရာပူးပေါင်းဆောင်ရွက်ဝင်ကြီးဌာနတို့ကကျန်းရှိနေရပါတယ်။စီမံကိန်းဗန္နာရေးနဲ့စက်မှုဝင်ကြီးဌာနတို့မှာဒုတိယဝင်ကြီး3ဦးရှိပြီးတော့လျှက်စစ်နဲ့စွမ်းအင်ပို့ဆောင်ဆက်သွယ်ရေးနိုင်ငံတော်အတိုင်းအမြံဝင်ကြီးဌာနတို့တွင်ဒုတိယဝင်ကြီး2ဦးစီရှိကြပါတယ်တဲ့။ဟုတ်ပါ right ဒါကတော့ဒီပေါ်တော့ပြည်ထောင်ဝင်ကြီးကိုကျွန်တော်တို့မူလစစ်ဘက်ဆန်ရံနေရာကိုပြန်ပို့လိုက်တယ်လို့ဝင်ကြီးနှစ်ခုပေါ့ထပ်တိုးလာတာဆိုတာဒါဒီမြန်မာနိုင်ငံရဲ့ဟိုဒါပေါ်တော့ဘူးရှင်းလာမဲ့ဟာဘယ်လိုလဲဆိုတာကျွန်တော်တို့ဒါညွှန်မှန်းကြည့်ရမှာပေါ့နော်ဟုတ်ကဲ့ပါရှင်။ဟောအခုကျွန်တော်နောက်ဆုံးသတင်းအနေနဲ့ကတော့ကျွန်တော်မြန်မာတိုင်းဒေသတင်းစာဆာမျက်နှာ9မှာပေါ်ပြတဲ့သတင်းပုဒ်ကိုယူထားပါတယ်။ဒီမှာကတော့မြန်မာတရုတ်နယ်စပ်ကုန်သွယ်ရေးတလားကြော်ကြာကြာဆင်းပါကတဲ့ကုန်သွယ်မှုပမာဏဒေါ်လာတန်း400ကျော်ရောနည်းနိုင်တယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒါကအခုကိုရိုနာဗိုင်းရပ်စ်အောင်ပေါ့နော်မူဆယ်နယ်စပ်ပါဝင်တဲ့မြန်မာတရုတ်နယ်စပ်ကုန်သွယ်မှုအခြေအနေအားတဲ့တလားကျော်ကြာမြင့်ပါကတဲ့ကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာတန်း400ကျော်ရောနည်းသွားနိုင်ပြီးတော့ကျွန်တော်တို့နယ်စပ်ကုန်သွယ်ရေးကိုတဲ့ပုံမိကုန်နေတဲ့သူတွေအတွက်ပေါ့နော်ထိခိုက်ပြီးတော့ကုန်သွယ်ရေးမြင့်တင်မှုဟိုညွန်ကြားရေးမှုပေါ့နော်ဥမျိုးသူကနေပြောဒါပြောဆိုထားတာပါဒါလက်ရှိမှာထိရနိုင်တယ်ဆိုပြီးတော့ပြောဆိုထားတာလည်းဖြစ်ပါတယ်။ဒါကမြန်မာတရုတ်နယ်စပ်စခန်း၄ခုမှာတဲ့ကုန်သွယ်ရေးပမာဏကမြန်မာနိုင်ငံရဲ့ပြည်ပကုန်သွယ်မှုပမာဏရဲ့တဲ့စုစုပေါင်း16ရာခိုင်နှုန်းရှိပြီးတော့ပြည်မကုန်သွယ်မှုပမာဏကလည်းကန်ဒေါ်လာ491.84သန်းရှိတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်။ဒီမှာကတော့သူကပြောထားတယ်ဆိုလို့ရှိရင်နယ်စပ်ကုန်သွယ်ရေးမှာတဲ့မူဆယ်စခန်းတစ်ခုတည်းကကုန်သွယ်မှုပမာဏအလုံးရဲ့14ရာခိုင်နှုန်းရှိတယ်တဲ့တလား2လားလောက်နယ်စပ်ကုန်သွယ်မှုရောနှဲသွားရင်နိုင်ငံရဲ့ကုန်သွယ်မှုပမာဏထိခိုက်လာမယ်တဲ့အထူးသဖြင့်နယ်စပ်ကုန်သွယ်ရေးကိုတဲ့မိကုန်နေတဲ့ကုန်သွယ်လုပ်ငန်းရှင်တွေတဲ့တည်တည်ဝလံတင်ပို့သူတွေထိခိုက်လာမယ်တဲ့ဒီအတွက်ပြင်ဆင်မှုနဲ့စီမံခန့်ခွဲမှုတွေလိုပါတယ်ဆိုပြီးတော့ဒါကျွန်တော်တို့ဘောနော်ဒီမြန်မာကုန်သွယ်မှုမြင့်တင်ရေးအဖွဲ့ညွှန်ကြားမှုဥမျိုးသူကနေပြီးတော့အခုလိုပြောဆိုခဲ့တာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါမြန်မာနိုင်ငံရဲ့2018-2019ကုန်သွယ်မှုပမာဏပမာဏကပေါ့နော်ကန်ဒေါ်လာ35ဘီလီယံကျော်ရှိပြီးတော့ကျွန်တော်တို့တရုတ်နယ်စပ်စခန်း၄ခုကဖြစ်တယ်တဲ့မူဆယ်မှာတဲ့ကန်ဒေါ်လာ4,918.3ပေါ့နော်60တန်းကျော်ဒါထွက်ရှိပါတယ်ဆိုပြီးတော့ရရှိပါတယ်ဆိုပြီးတော့ဒါသတင်းမှာတော့ဖော်ပြထားပါညီမကြီးဟုတ်ဒါကတော့เนาะဒါတစ်ခါပါလုံးဖြစ်နေတဲ့ကုဆတ်ယောဂါပေါ့เนาะဒီယောဂါအကြောင်းပါဒါပေါ့เนาะစီးပွားရေးအကျဆင်းတာဖြစ်တယ်ပေါ့เนาะလောလောဆယ်မှာလဲပေါ့เนาะဒါမူဆယ်တို့ပါဦးမှာဆိုဖျဲသီးရေဆိုလို့ရှိရင်ဒါတော်တော်တူလောင်ထားတာကြီးပျက်စီးတော့မယ်ဆိုပြီးတော့ကုန်တယ်တွေကပြောဆိုနေတာလည်းရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်ကုဆုမောင်ပေါ့เนาะဒီသတင်းတွေဖတ်ကြားပြီးရခါမှာပေါ့เนาะညီမကာတွန်းရွေးချယ်ထားတာပေါ့เนาะ11ရဲ့ပေါ့เนาะစာမျက်နှာ10မှာပါတဲ့ကာတွန်းလေးရွေးချယ်ထားပါတယ်ဒါကတော့ပေါ့เนาะကာတွန်းထင်းလင်းကျော်ရဲ့ကာတွန်းလေးပါရှင်ဒါမဲပေးတာနဲ့ပတ်သက်ပြီးပဲပေါ့နော်ဒါပါတီအမျိုးမျိုးရှိရဲဒါမဲ့အဲ့ဒီပါတီအနေနဲ့ပေါ့နော်မဲပေးတာကိုထည့်တာကြီးပဲမပြောဘဲနဲ့ပြည်သူမျက်နှာကိုကြည့်ပြီးတော့ပေါ့နော်နောက်တက်လာမယ်ဆိုတာအနေနဲ့လှုပ်တင်နေဆိုပြီးတော့ဒါဖော်ပြခြင်းနဲ့ကာတွန်းလေးပါရှင်ယူစားပေးပါအောင်ရှင်ဟုတ်ကဲ့ပါဒီကာတွန်းအစီအစဉ်လေးနဲ့ပဲကျွန်တော်တို့ရဲ့ဒီဘီဘူးရဲ့သတင်းစာဘက်ကဖတ်ဆက်များအစီအစဉ်ကိုဆုံးသတ်လိုက်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ရှိပါတယ်ရှင်